အခုတင်ဆက်ပေးမယ့်သတင်းကတော့တန်တောင်မြို့စာတိုင်ယုံလန်းဆောင်မှာစစ်ဆေးမှုပြုလုပ်နေတဲ့စကားစီဖွဲ့ကိုပီဒီအက်ကစနိုက်ပါနဲ့ပြစ်ခတ်စကားစီတပ်ကပြစ်ခတ်တဲ့လက်နက်ကြီးကြီးတိမှန်ပြီးအသက်အန္တရာယ်ဆိုရင်ရသူကိုမြင်ကျင်းနာစေရုံကိုပြောင်းရွှေ့ကူတိုင်ရင်ပြင်ဆင်နေမြန်မာပြည်သူတွေကိုမိတ်မထားဖို့နိုင်ငံတကာကိုပုတ်ရဟန်းမင်းကြီးတိုက်တော်တိုင်းနိုင်ငံအနောက်ပိုင်းနယ
ပီရီယက်ကစနိုက်ပါနဲ့ပြခတ်တဲ့တရေတက်ဆက်ပြီးပါမယ်။တန်တောင်မျိုးစာရိုင်းယုံလန်းဆောင်မှာစစ်ဆေးမှုပြုလုပ်နေတဲ့စကောက်စီဖွဲ့ကိုပီရီယက်ကစနိုက်ပါနဲ့ပြခတ်တဲ့တရေတက်ဆက်ပြီးပါမယ်။ကရင်မီနဲ့တန်တောင်မျိုးစာရိုင်းယုံလန်းဆောင်မှာစစ်ဆေးမှုပြုလုပ်နေတဲ့စကောက်စီဖွဲ့ကိုစနိုက်ပါနဲ့ပြခတ်ရောင်းတောက်တိဆောင်သွားကြောင်းပီရီယက်တန်တောင်ကထုတ်ပြန်ပါတယ်။ ဒီကနေ့ဆုံးလာတဲ့ဆေးရဲ့နနက်9:45မိနစ်လေးဆက်ခန်းကစစ်ဆေးမှုပြုလုပ်နေတဲ့အကြမ်းမဆက်ကောက်စီတပ်သားများနဲ့တအုပ်ကိုပြစ်ခတ်ရောင်းနေအောင်မှာပဲပွဲချင်းပြီးတိုက်ဆုံသွားကြောင်းသိရပါတယ်။တိုက်ဆုံသွားသူမှာစက်ကောက်စီရဲ့တကြည်ကြီးအစိမ်းရှိသူဖြစ်ကြောင်းပြည်ရတန်တော်ကအသိပေးပါတယ်။ပြစ်ခတ်ခံရပြီးနောက်စက်ကောက်စီတကောက်ရန်တန်ပြစ်ခတ်မှုများပြုလုပ်ခဲ့ပြီးတရားမဝင်ဖမ်း
ပြန်လည်ပြခတ်တာထက်ကြရတယ်။အခုလက်ရှိအမကနေကြောင်းမှာစစ်သား59ယောက်ခန့်တက်လာပြီးစစ်စေမှုတွေလှုံ့ဆောင်နေရလို့သိရတယ်လို့ဒေသခံထရရင်မြေတန်တော်ကပြောပါတယ်။အခုလာခုနှစ်ရက်ကလည်းတန်တော်မျိုးစစ်တုံးမှစစ်ကောင်စီတပ်စခန့်အတွေ့ရှိတဲ့စစ်ကောင်စီအရာရှိတုံးကိုစနိုက်ပါနဲ့ပြခတ်ရှင်းလင်းနိုင်ခဲ့ကြောင်းပြည်ရဲတန်တော်ကထုတ်ပြန်ထားပါတယ်။ အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့စကောက်စီတက်ကပြခတ်တဲ့လက်နေကြီးကြီးမမီးအသက်အန်ရေးဆွေရံသူကိုမြစ်ကြီးနာစေယုံကိုပြောင်းရွှေ့ကူတာရန်ပြင်ဆင်နေတဲ့တရေတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဖားကံမြို့မှာစကောက်စီတက်ကရန်တန်ပြခတ်ခဲ့တဲ့လက်နေကြီးကြီးကြောင့်အသက်အန်ရေးဆွေရံရတဲ့တရားရရှိခဲ့သူကိုမြစ်ကြီးနာစေယုံကိုပြောင်းရွှေ့ကူတာရန်ပြင်ဆင်နေကြောင်းဒေသခံနေထံကသိရပ
ဒီတော့ကပြီးသူတို့ထိကတရားရရှိခဲ့တာဖြစ်ပါတယ်အရေလို့လက်နေကြီးကြီးကြားရောက်ပါခွဲခဲ့တဲ့အတွက်ရလက်ပြင်းနဲ့ခန္ဓာကိုယ်ပြီးတခြားမှာထိကတရားရရှိခဲ့သူမှာအသက်အန္တရာယ်ဆိုရင်ရတာကြောင့်ဖားကန်စေယုံကြီးမှာမြေကြီးနာစေယုံကြီးကိုအရေးပေါ်ပြောင်းရွှေ့ကူတာပေးဖို့ဖြစ်စဉ်ကြီးကြောင့်ဒေသခံတအုပ်ကပြောပါတယ် ကျန်ထီကတရားရရှိသူနှောင်းမှာနှစ်ဖူပေါင်ချေတလုံးနဲ့ချေပမိုးရီမာတောင်ထီကတရားရရှိခဲ့ပြီးအသက်အန္တရာယ်မဆွေရတဲ့အတွက်ဖာကန်စေယုံမှာစေကူတမှုခံယူနေကြောင်းသိရပါတယ်အသက်အန္တရာယ်ဆွေရသူမှာအသက်50နှစ်ခန့်အရွယ်တော်ခင်ကျော်ဝင်းဖြစ်ပြီးစံနှုန်းမှာအသက်73နှစ်အရွယ်မနမ်မမွေနဲ့အသက်69နှစ်အရွယ်မောင်ဆိုင်ခေါင်မြတ်တို့ဖြစ်ပါတယ်ပြီးခဲ့တဲ့မေလ၃ရက်နေ့ကလည်းမော်ဝုံကြီးဘာ
Pagan Mu Subayoma, Bomba Wemu Piwagedole, Luti Gamu Mishi Yanti Abaring. Akusalabe, not at the rate of Onine, Yama be the Rego Mimetabo, Nangarago, Boy Hamiji, I don't at the rate is Sabibame. Say on a thing move your beer now. Adam Hamurego in Sinyari, Owen so hard to be niare, Yama be the rate of Kago Mimetazabo, Boy Hamiji Fresaga to Piolabare. Adam Hamugani Lo Shawalu, Owen so hageabe. အခြေခံလူသားချင်းစာနာမှုအကူအညီမဲ့နေတဲ့မြန်မာပြည်တွင်ကလူများစုရဲ့အတိတ်ဒုက္ခကိုကျွန်တော်တို့ကြားရတယ်လို့ပေါ့ရဟန်မီကြီးကပြောပါတယ်။အခုဆက်လက်ပြီးနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ထိုင်းနိုင်ငံအနောက်ပိုင်းနေဆက်မှာမြန်မာတုံးနေကျော်ဖမ်းဆီးခံရတဲ့သတင်းတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံအနောက်ပိုင်းမှာရှိတဲ့ကချနာဘူရီခရိုင်ထဲမှာအလုလကွိုင်မှုတရားမဝင်ဝင်ရောက်လာတဲ့မြန်မာအယ
new chaugule, yet a puega pamming and lensovari. Fancy care the rea, molamia yango, pacone, shakai magabi, the rogo, turning it a dremango cotume, lenu nina do pamia lulesovari. Take a little bit of sabi mugo di mame and ala pare, now delay, the maru chenegani, the reja rego tis sabi mamo, some you are pitch about shit.
Jesus will be his heart and pray that he will see you. Jesus will be his heart and pray that he will see you.